ကျွန်တော်တို့ဒီခါမှာနေရူကသူ့ရဲ့သမီး India စီကိုရေးတဲ့စာတွေပေါ့အဲ့ဒီစာအုပ် Letters from a Father to His Daughter တွေက Chapter 5 The Animals Appear ဒီအကြောင်းလေးကိုကြည့်အောင်နော်ပထမစာအုပ်လေးစပြီးတော့ဖတ်ကြည့်မယ် We have seen that the first signs of life on our earth probably were simple little sea animals and water plants. We have seen that appear မြင်ခဲ့ပြီဘာလို့မြင်ခဲ့ပြီလဲဆိုတော့ that the first signs of life on our earth တို့ရဲ့ကမ္ဘာပေါ်မှာတက်ရှိတဲ့ပထမဦးဆုံးလက္ခဏာကတော့ probably was simple little sea animals and water plants probably ဆိုတာဖြစ်ကောင်းဖြစ်နိုင်တာပါဘာဖြစ်ကောင်းဖြစ်နိုင်တယ်လဲဆိုတော့ရိုးရှင်းတဲ့ပင်လယ်သတ္တဝါလေးတွေနဲ့နောက်တစ်ခုကဒီရေထဲမှာရှိတဲ့အပင်လေးတွေဒါလေးတွေဖြစ်ကောင်းဖြစ်နိုင်မှာ They could only live in the water and if they came out and drowned out they must have died as the jellyfish dies today if it gets stranded on the beach and drowns out. They could only live in the water. သူတို့ကရေထဲမှာပဲနေနိုင်နော်အဲ့လိုရေထဲမှာပဲနေနိုင်တယ် and if they came out and drowned out သူတို့ထွက်လာပြီးတော့ခြောက်သွားမယ်ဆိုရင် they must have died သူတို့ကဒါတည်သွားတာဖြစ်ရမယ်ပေါ့ဘာလို့မျိုးလဲဆိုတော့ as the jellyfish dies today ဒီနေ့ခေတ်ဒီ jellyfish တွေပေါ့နော် jelly ငါးတွေတည်တယ်လို့မျိုးတည်သွားတာဖြစ်ရပါလိမ့်မယ်ဘယ်ခါမှလဲဆိုတော့ if it gets stranded on the beach and drowns out အဲ့တော့ stranded ဆိုတာကဒီတောင်တင်နေရမျိုးပေါ့တင်နေရပေါ့နော် if it gets stranded on the beach ဒီကမ်းခြေပေါ်မှာတင်နေပြီးတော့ and drowns out ဒီခြောက်သွားတဲ့အခါမှာတည်သွားတယ်လို့မျိုးတည်သွားတာဖြစ်ပါလိမ့်မယ် but in those days there must have been plenty of water and marshy land much more so than we have today or better ဒါပေမဲ့ in those days ဆိုအဲ့ဒီခေတ်တုန်းကပေါ့နော်ဒီပထမဆုံးသတ္တဝါတွေတက်ရှိတွေစပြီးတော့ပေါ်လာတဲ့အချိန်တုန်းကတော့ there must have been plenty of water ရေတွေပေါ်ပေါ်များများရှိနေရဖြစ်ရမယ်အဲ့တော့ရေတွေမကသေးဘူး and marshy land marshy ဆိုတာဒါစိတ်မီပေါ့နော်အဲ့လိုရွှွန့်နှွန်ထူထပ်တဲ့မီပေါပေါတဲ့မီမျိုး marshy land လို့ခေါ်တယ်အဲ့တော့ရေတွေအများကြီးလည်းရှိမယ်ပြီးတော့စိတ်မီတွေအများကြီးလည်းရှိတာဖြစ်ရပါလိမ့်မယ်ဘယ်လောက်တောင်ရှိတယ်လဲဆိုရင် much more so than we have today ဒီနေ့ခေတ်တို့တွေမှာရှိနေရတဲ့ရေတွေရောနောက်တစ်ခုက marshy land တွေရောအများကြီးရှိနေရမျိုးဖြစ်ပါလိမ့်မယ် Now those jellyfishes and other sea animals which had slightly tougher skins could only stay a little longer on dry land than the others as they did not dry up so soon ဒါလေးကြည့်မယ်နော် Okay ဒါလည်းမှပုံလေးတွေပါသွားတာပေါ့ noun ဆိုတာအခု those jellyfishes and other sea animals အဲ့ဒီ jelly ငါးတွေနဲ့တခြားပင်လယ်သတ္တဝါတွေဟုတ်ပြီဘလို့ jelly ငါးတွေနဲ့တခြားပင်လယ်သတ္တဝါတွေလဲဆိုတော့ which had slightly tougher skins နည်းနည်းပေါ့နော် slightly ဆိုတာအနည်းငယ် tougher ဆိုပို့ပြီးတော့မာကျောတဲ့အရည်ပြားရှိတဲ့ဒီ skins တွေရှိတဲ့ jelly ငါးတွေပြီးတော့တခြားပင်လယ်သတ္တဝါတွေကတဲ့ could stay a little longer on dry land ဒီ6သွေးတဲ့ကုန်းမြေပေါ်မှာနည်းနည်းပို့ပြီးတော့ကြာနေနိုင်တယ်ဘာလို့ထက်လဲဆိုတော့ then the others တခြားသတ္တဝါတွေထပ်ပို့ပြီးတော့နေနိုင်ဘာဖြစ်လို့လဲဆိုတော့ as they did not dry up so soon ဆိုသူတို့ကတိတ်ပြီးတော့မြန်မြန်ဆန်ဆန်မချောက်တွေ့သွားတဲ့အတွက်ကြောင့်မလို့ပို့ပြီးတော့နေနိုင်ပါတယ် so gradually the soft jellyfishes and everything else like them became fewer and fewer as they could not face dry land easily and those with harder coverings became more and more စာကြောင်းလေးရရှိတဲ့ကြောင့်မလို့ခွဲပြီးတော့ဗာတက်ပြန်အောင် so gradually ဒါကြောင့်မလို့တဖြည်းဖြည်းနဲ့ the soft jellyfishes and everything else like them နမျိုးပြောထားရနော်အဲ့တော့ဒီပျော့ပြောင်းတဲ့ jelly ငါးတွေနဲ့သူတို့လူမျိုးအရာတိုင်းပေါ့သူတို့လူမျိုးတခြားသတ္တဝါတိုင်းက became fewer and fewer နေတဲ့နဲလာပါတယ်ဘာလို့နဲလာလဲဆိုတော့ as they could not face dry land easily သူတို့က6သွေးတဲ့ကုန်းမျိုးကိုအလွယ်တကူရင်မဆိုင်နိုင်တဲ့အတွက်ကြောင့်မလို့အဲ့လိုအရေးအတွက်တွေနေတဲ့နဲလာပါတယ်ပြီးတော့ and those with harder coverings became more and more အဲ့တော့ပို့ပြီးတော့မာကျော်တဲ့အခွန်ပေါ့ coverings ရှိတဲ့အကောင်တွေကြတော့များတဲ့များလာပါ This is a very interesting thing to notice notice ဆိုတာသတိပြုတာပါ this is a very interesting thing to notice ဒါကသတိပြုဖို့အတွက်သိစိတ်ဝင်စားစရာကောင်းတဲ့အရာပဲဖြစ်ပါတယ် It means
that animals slowly fit themselves or adapt themselves to their surroundings. It means that animals slowly fit themselves or adapt themselves to their surroundings. The Darawariga no the PB no Trugo the Anwangunja P on Lutavo, no, element fit load the lumit burgeon, adapt load the lupiome, Lion P on Lutapure, adapt themselves to their surroundings and through a pawene, Lion P on Lutelu Sulubai. You have seen in the South Kensington Museum in London how birds and animals in winter and in cold countries where there is a lot of ice became white like snow. In tropical countries where there is a lot of green vegetation and trees, they became green or some other bright color. You have seen in the South Kensington Museum in London. Or London South Kensington Museum at the Mingere, Bao Mindalesero, how birds and animals in winter and in cold countries where there is a lot of ice. At all, the name of birds can be hori ice here subject to have. Sound back. No, Tamam ho, he get it my she the tie ear Nangandiga, net doing it the Tlasania became white like snow, nearly where pupuja. Taga e by Nangani, no, not go sound and pedima, Nadia, not in a chat listen, the Nilu pupujari in tropical countries. A Puanangani mataro, Pulupuanangas of Wena Pianonare, where there is a lot of green vegetation and trees. Saying Sure, a penny, no, the penny, Ari, Mia Shide, the Puandi Darimaro, they became green or some other bright color. Through a Sayon Pire, Damo the Chata Pare Yao Pipa. That is, they adapt themselves to their surroundings. Or that is Suraga, they adapt themselves to their surroundings. Druga, through a Pawinjin, no, Lioni to Piano Lupai. They change their color to protect themselves from their enemies, as they cannot easily be seen if they are the same color as their surroundings. They change their color. Through a Jango Pione, Palapo to protect themselves from their enemies. Through a Janduriganibio, through Kawabu, a Jango Pione by Papilo Elumu Pione like lesson, as they cannot easily be seen. Through Luegumaminano. If they are the same color as their surroundings. Truga, through a pawin in it, the young pinimas, Luegu Mamina I know who be now, Elumo Pite to Jamlo, through a Shanduriga Nibido, through Kawabu, Jaunigo Pianevi. They grow far in cold countries to keep warm in the cold. Far at a tamu, they grow far in cold countries, even Nangani Macharo, even Nangani Machato, Tamu about. Muy potable. Palabulas to keep warm in the cold. The Idema Kuku nutrient on the portrait, muy papa. So also a tiger is jello and striped. Elue Jajaro is Wayon Pibio, a Senyareshi. Eri Usaha, it is like sunlight coming through the trees in the jungle. It is like sunlight that neon in it. Balloon neon are coming through the trees in the jungle. Torema, the penigo, plebio, lare, neon gine today. Elupidekama, it is difficult to see the tiger in the thick jungle. It is difficult to see that Miabu Katawa. But do a Miabu Kataza, the tigers are Jawa in the thick jungle, a tutor to Otama, Jaw Mimotra, Katwali. The Lumutali Sandy, not Tarawariga, but when in a lion you pian cuckoo, Luchabai. This very interesting fact that animals trying to fit in with their surroundings is a very important thing. This very interesting fact, the big video soon that they are counting a chapel. Below Chelison, that's that animals trying to fit in with their surroundings. The Telisaniga, through a Pawinjin, no, the Awangwanja P on look. Juzare, Eddie, soon as they are counting a checker is a very important thing. Of course, animals do not themselves trying to change. Of course, animals do not themselves trying to change. No, but those who change and therefore fit in with their surroundings have a better chance of living. But those who change
ပြောင်းလဲပြီးတော့ and therefore fit in with their surroundings သူတို့ရဲ့ပတ်ဝန်းကျင်နဲ့ဒီလိုမျိုးအဝင်ခွင့်ကြဖြစ်တဲ့သတ္တဝါတွေကြတော့ have a better chance of living အသက်ရှင်နေထိုင်ဖို့အတွက်အခွင့်အလမ်းပိုကောင်းတယ်။အော်တိရစ္ဆာန်တိုင်းကပြောင်းလဲသွားတာတော့မဟုတ်။ဒါနဲ့ပြောင်းလဲလိုက်တဲ့အကောင်တွေကြတော့เนาะပြောင်းလဲပြီးတော့ပတ်ဝန်းကျင်နဲ့လာရောညီတွေဖြစ်သွားတယ်ပတ်ဝန်းကျင်နဲ့အဝင်ခွင့်ကြဖြစ်သွားတယ်ဆိုတဲ့အကောင်တွေကတော့ပို့ပြီးတော့အသက်ရှင်နေထိုင်ဖို့အခွင့်အရေးများတယ်။မပြောင်းလဲနိုင်တဲ့အကောင်တွေတော့တီးသွားတာပေါ့။ So they increase in numbers and others do not. So that ဒါကြောင့်မလို့ they increase in numbers သူတို့ကအရေးအတွက်တွေတိုးလာတယ် and others do not တခြားဥစ္စာကြတော့မတိုးလာဘူးပေါ့ This explains so many things ဒါကအကြောင်းအရာတွေအများကြီးကိုရှင်းပြပေးပါတယ် It explains the simple animals slowly developing into higher kinds of animals and maybe in millions of years developing into men. It explains ဆိုတာကရှင်းပြဘာကိုရှင်းပြတယ်လဲဆိုတော့ဘယ်အချက်ကိုရှင်းပြတယ်လဲဆိုတော့ the simple animals slowly developing into higher kinds of animals ရိုးရှင်းတဲ့သတ္တဝါတွေကနေပြီးတော့เนาะပို့ပြီးတော့အစစ်မြင့်တဲ့သတ္တဝါတွေအဖြစ်ကိုဖွံ့ဖြိုးတိုးတက်လာတဲ့အကြောင်းကိုလည်းရှင်းပြပြီးတယ်အဲ့လိုမျိုးဖွံ့ဖြိုးတိုးတက်လာရင်လည်းပေါ့နော် and maybe in millions of years နှစ်တန်းပေါင်းများစွာအတွင်းမှာ developing into man လူသားတွေအဖြစ်ကိုဖွံ့ဖြိုးတိုးတက်လာတဲ့အကြောင်းကိုလည်းပဲရှင်းပြပေးပါတယ် We cannot see the changes going on around us as they are slow and our lives are short we cannot see ဆိုတို့တွေကမမြင်နိုင်ပါဘူးအဖေတို့မမြင်နိုင်ပါဘူးဘာလို့မမြင်နိုင်လဲဆိုတော့ the changes going on around us အဖေတို့ရဲ့ပတ်ဝန်းကျင်မှာဖြစ်နေတဲ့เนาะ going on ဆိုတာဖြစ်နေတဲ့ပြောင်းလဲမှုတွေကိုအဖေတို့မမြင်နိုင်ပါဘူးဘာလို့မမြင်နိုင်လဲဆိုတော့ as they are slow အားတွေကနှီးပါတယ်ပြောင်းလဲမှုတွေကနှီးကွေး and our lives are short တို့ရဲ့တက်တန်းကတိုးတယ်လေဒါကြောင့်မလို့ဒီပြောင်းလဲမှုတွေကိုမမြင်နိုင်ပါဘူးဆိုပါစို့ရိုးရှင်းတဲ့သတ္တဝါအဖြစ်ကနေပြီးတော့လူသားအဖြစ်ကိုပြောင်းလဲတဲ့ဥစ္စာနှစ်တန်းပေါင်းများစွာကြာတယ်ဆိုရင်ကိုယ့်ရဲ့တက်တန်းကလုံးဝကျော်ရှိမှအသက်က100ပဲရှိမှာနှစ်100ပဲရှိမယ်နှစ်တန်းဘယ်လိုရှိပါအဲ့တော့တို့ရဲ့တက်တန်းကတိုးတယ်ပြောင်းလဲမှုတွေကနှီးတယ်ဒါကြောင့်မို့ဒီ changes တွေကိုတို့တွေကမမြင်နိုင်ပါဘူး but nature's go on working and changing and making more perfect but ဒါပေမဲ့ nature goes on working and changingတဘာဝတရားဆက်ပြီးတော့အလုပ်လုပ်နေရပဲဆက်ပြီးတော့ပြောင်းလဲနေရပဲအဲ့လိုဖြစ်ပြီးတော့ and making more perfect ပို့ပြီးတော့ပြည့်စုံအောင်လုပ်နေပါတယ် it never stops or take a rest အဲ့ဒါဘရောမှမရက်တော့ပါဘူးဒါမှမဟုတ်မနာပါဘူး Now you remember that the world was getting cooler and was slowly drying up Now you remember အခုတမီးမှတ်မိရနော်ဘယ်အချက်ကိုလဲဆိုတော့ that the world was getting cooler and was slowly drying upကဘာကြီးကပို့ပြီးတော့အေးလာတယ်ပြီးတော့တဖြည်းဖြည်းနဲ့ခြောက်သွေ့လာတယ်ဆိုတော့အစားတမီးမှတ်မိရနော် As it became cooler and the climate changed and many other things changed As it became cooler ဆိုအေးမြလာတဲ့အခါမှာနော်ကဘာကြီးအေးမြလာတဲ့အခါမှာ the climate change ရာသီဥတုတွေကပြောင်းလဲသွားတယ်ပြီးတော့ many other things change ပြီးတော့တခြားအရာတွေများစွာလည်းပဲပြောင်းလဲလာပါတယ် As the earth changed So also slowly the animals changed and newer types of animals appeared. As the earth changed, ကဘာကြီးပြောင်းလဲလာတဲ့အခါမှာ so also slowly the animals changed. တဖြည်းဖြည်းနဲ့နော်ဒီတိရစ္ဆာန်တွေကပြောင်းလဲသွားတယ် and newer types of animals appeared. ပြီးတော့တိရစ္ဆာန်နော်အမျိုးအစားအသစ်တွေလည်းပဲပေါ်လာပါတယ် At first, we have only simple sea animals, then complicated sea animals. At first, ပထမဆုံးမှာတော့ we have only simple sea animals တို့ဒီမှာရိုးရှင်းတဲ့ဒီပင်လယ်သတ္တဝါလေးတွေပဲရှိဒါတွေပဲတို့ကမြင်ရတာပေါ့လေ then complicated sea animals အဲ့ဒီနောက်မှာတော့ရှုပ်ထွေးတဲ့ပင်လယ်သတ္တဝါတွေရှိလာ later as dry land increased there came animals which lived both in water and on land something like the crocodiles today or the frogs later ဆိုနောက်ပိုင်းမှာ as dry land increased ဒီခြောက်သွေ့တဲ့ကုန်းမြစ်တွေတိုးလာတဲ့အခါမှာ there came animals တိရစ္ဆာန်တွေရောက်လာတာပေါ့နော်တိရစ္ဆာန်တွေပေါ်လာတာပေါ့ဘယ်လိုတိရစ္ဆာန်လဲဆိုတော့ which lived both in water and on land ရေထဲမှာရောကုန်းပေါ်မှာရောနေတဲ့တိရစ္ဆာန်တွေပေါ်လာပါတယ်အဲ့တော့ရေထဲမှာရောကုန်းပေါ်နေတဲ့တိရစ္ဆာန်ဆိုတော့ဘယ်လိုမျိုးလဲဆိုတော့ something like the crocodiles today or the frogs ဒီနေ့ခေတ်မိချောင်းတို့ဒါမှမဟုတ်ဖားတို့လိုမျိုးပေါ့နော်ကုန်းပေါ်မှာရောရေပေါ်မှာနေတဲ့သတ္တဝါတွေပေါ်လာပါတယ်These were followed by animals which lived entirely on land, and then there came birds which could fly in the air.
followed ဆိုတာနောက်ကလိုက်တာပါ these were followed by animals အဲ့ဒီသတ္တဝါတွေအနောက်ကနေပြီးတော့တခြားသတ္တဝါလေးလိုက်လာတာပေါ့အဲ့သတ္တဝါဆိုတာကကုန်းမမောင်နေတဲ့ဒီကုန်းမမောင်ရေထဲမှာနေတဲ့သတ္တဝါတွေအဲ့ဒါတွေရဲ့အနောက်မှာတခြားသတ္တဝါတွေလိုက်လာတယ်ဘယ်လိုသတ္တဝါလဲဆိုတော့ which lived entirely on land ကုန်းမြေပေါ်မှာပဲလုံးဝနေတဲ့သတ္တဝါတွေပေါ်လာတယ် and then there came birds which could fly in the air ပြီးရနောက်ဒီလေထဲမှာပျံနိုင်တဲ့ငှက်တွေလေးပဲပေါ်လာပါတယ် I have mentioned the frog mentioned တော့ပေါ်ပြတာပြောပြတာပေါ့အဲ့တော့အဖေဖားအကြောင်းပြောပြပြီးပြီနော်တဲ့ This is an interesting story as in its own life in a way it shows us how animals gradually change from water animals to land animals This is an interesting story ဒါကစိတ်ဝင်စားစရာကောင်းတဲ့လေ့လာမှုဖြစ်ပါတယ်ဘာလို့လဲဆိုတော့ as in its own life သူနော်ဟိုဘဝမှာပေါ့သူအသက်ရှိဘဝမှာ in a way ဆိုတော့ in a way it shows us ဆိုတော့သူကတနည်းနဲ့ပြောပြဘာလို့ပြောပြတယ်လဲဆိုတော့ how animals gradually change တိရစ္ဆာန်တွေကတဖြည်းဖြည်းနဲ့ဘယ်လိုပြောင်းလဲလာလဲဆိုတော့ပြောပြတယ်ဘယ်ကနေပြောင်းလဲလာဆိုတော့ from water animals to land animals ဒီရေနေသတ္တဝါတွေကနေပြီးတော့ကုန်းနေသတ္တဝါတွေအဖြစ်ကိုဘယ်လိုပြောင်းလဲလာလဲဆိုတော့ပြောပြတယ် A frog at first is a fish but later it becomes like a land animal and breathes with its lungs as all land animals do A frog ဆိုတဲ့ဖားတကောင်က at first အစတုန်းကတော့ is a fish ငါးပါပဲ but later နောက်ပိုင်းမှာ it becomes like a land animal သူကကုန်းမြေမှာနေတဲ့တိရစ္ဆာန်လိုမျိုးဖြစ်လာပြီးတော့ and breathes with its lungs သူရဲ့အဆုပ်နဲ့အသက်ရှူတာပေါ့ဘယ်လိုမျိုးအသက်ရှူတာလဲဆိုတော့ as all land animals do ဒီကုန်းနေသတ္တဝါတွေလို့တလို့မျိုးသူရဲ့အဆုပ်နဲ့အသက်ရှူပါတယ်ဒါကြောင့်မလို့ဒီဖားအကြောင်းကိုလေ့လာမယ်ဆိုရင်စိတ်ဝင်စားစရာကောင်းတာပေါ့ရေနေသတ္တဝါတွေကနေကုန်းနေသတ္တဝါတွေဘယ်လိုဖြစ်လာကြသလဲဆိုတဲ့အကြောင်းကိုဖားကိုတစ်ဆင့်ခံပြီးတော့နားလည်ဟိုလေ့လာရင်နားလည်နိုင်တာ There are great forests in those early days when life started on land There were great forests in those early days when အဲ့ဒီအစောပိုင်းခေတ်တွေတုန်းကကြီးမားတဲ့တတော်ကြီးလည်းရှိပါတယ်ဘယ်လိုအစောပိုင်းခေတ်လဲဆိုတော့ when life started on land ဒီကုန်းမြေပေါ်မှာတက်ရှိရစပြီးတော့ဖြစ်လာတဲ့အဲ့ဒီအစောပိုင်းခေတ်တွေတုန်းကကြီးမားတဲ့တတော်ကြီးရှိပါတယ် The land must have been all swampy with thick jungles on it The land ကကုန်းမြေက must have been all swampy ဆိုတာစိတ်မြေတွေထူထပ်တဲ့သဘောမျိုးရှိလိမ့်မယ် with thick jungles on it သူ့ပေါ်မှာထူထပ်တဲ့တောကြီးရှိအဲ့တော့မျိုးလုံးထဲမှာမြင်အောင်ကြည့်လိုက်အောက်ကမြေကြီးတော့ကုန်းမြေအမာတော့မဟုတ်စိတ်မြေသဘောမျိုးရှုံးပွက်တွေများတဲ့အနေထားပြီးလည်းပြီးတော့အဲ့ဒီပေါ်မှာတတော်ကြီးရှိမယ် These forests later on got covered up and with the pressure of a great deal of rock and earth they slowly changed to coal These forests ဒီတတော်တွေကဟောခုကဘာဦးအစမှာရှိတဲ့တတော်တွေက later on ဆိုနောက်ပိုင်းမှာ got cover up သူတို့အုပ်သွားတယ်အောက်ကရှွန်နေနော်ဘွက်တွေဒါတွေကသူတို့အုပ်သွားတာတဖြည်းဖြည်းနဲ့ and with the pressure of a great deal of rock and earth အဲ့တော့ဒီကြောက်သားတွေမြေသားတွေပေါ့အဲ့ဒါတွေအများကြီးရဲ့ဖိအားနဲ့ they slowly changed to coal သူတို့ကကြောက်မီးသွေးအဖြစ်ကိုတဖြည်းဖြည်းပြောင်းလဲလာ You know that we get our coal from mines deep down in the earth You know that တမီးသိပါတယ်ဘာလို့သိလဲဆိုတော့ that we get our coal တို့တွေကကြောက်မီးသွေးတွေကိုရဘယ်ရရလဲဆိုတော့ from mines deep down in the earth ကဘာကြီးရဟိုးနဲ့ရှိုင်းတဲ့နေရာကဒီတထုတွင်းတွေပေါ့နော်အဲကြောက်မီးသွေးတွင်းတွေကနေပြီးတော့ကြောက်မီးသွေးကိုရတယ်ဆိုတော့တမီးသိပါတယ် The coal mines are really old forests of those far off days The coal mines are အဲ့ဒီဘယ်လိုပြောမလဲကြောက်မီးသွေးတွင်းတွေက are really old forests of these far off days အဲ့ဒီဟိုးဝေးကွာလာတဲ့ခေတ်တုန်းကနော်တတော်ဟောင်းကြီးတွေဖြစ်ပါတယ်တကယ်တော့ဒါတွေဖြစ်ပါတယ်ဒါမှသာလေအဲ့ဒီတစ်ပင်တွေရှိတဲ့နေရာကကြောင်မီးသွေးတွေဖြစ်လာတာလေဒါကြောင့်မလို့အခုကြောင်မီးသွေးတွေရှိတဲ့နေရာကပြန်ပြီးတော့စဉ်းစားကြည့်လိုက်မယ်ဆိုဟိုးအရင်တော့ဆိုတတော်ကြီးတွေရှိတဲ့နေရာဖြစ်မှာပေါ့ Among the first land animals were enormous snakes and lizards and crocodiles Among the first land animals ဒီပထမဦးဆုံးကုန်းမြေသတ္တဝါတွေထဲမှာဘာတွေပါလာမလဲဆိုတော့ were enormous snakes and lizards and crocodiles ကြီးမားတဲ့မွေးတွေနောက်ဒါဟို lizard ဆိုတာအိမ်မြောင်တို့ဖွတ်တို့ဟို bread တို့ဒါမျိုးတွေကိုသူက
lizard troop ဖြစ်ပါတယ်เนาะပုတ်တင်တို့အဲ့တော့အိမ်မောင်တို့ပုတ်တင်တို့ခင်းလေးချောတော့ဖို့တော့စတဲ့အကောင်မျိုးဒါ lizard troop ခေါ်တယ်ကြီးမားတဲ့မွေတွေပုတ်တင်တွေ and crocodile ဆိုဒီမိချောင်းတွေပေါ့နော်အဲ့ဒါရှိဒါပထမဆုံးကုန်းနေတော်ထဲမှာသူတို့ပါတယ် some of these were 100 feet long သူတို့တချို့ဆိုရင်ပေ100လောက်ရှိအကြီးပဲပေါ့နော် imagine a snake or a lizard 100 feet long တော့ပေ100လောက်ရှိတဲ့အဲ့ဒီမွေကြီးဒါမှမဟုတ်ပုတ်တင်ကြီးကိုကိုယ်စိတ်ထဲမှာမျိုးလုံးထဲမှာမြင်အောင်ကြည့်လိုက်စမ်းပါတမိစိတ်ကူးကြည့်လိုက်စမ်းပါပေါ့ Do you remember seeing the fossils of these brutes in the museum in London? Do you remember ဆိုတမိမှတ်မိသလားဘာလို့လဲဆို seeing the fossils of these brutes brutes ဆိုတာတိရစ္ဆာန်ကြီးတွေပေါ့အဲ့လိုကြီးမားကျဉ်းကျုပ်တဲ့တိရစ္ဆာန်တွေကို brutes ပြောပါတယ်အဲ့ဒီတိရစ္ဆာန်ကြီးတွေရဲ့ကြောက်ဖြစ်ရုပ်ချင်းတွေကိုမြင်ရတာကိုတမိမှတ်မိသလားတဲ့ဘာမှမြင်ရလဲဆို in the museum in London ကပြတိုက်မှာအဲ့ဒီကြီးမားတဲ့တိရစ္ဆာန်ကြီးတွေပေါ့သူတို့ရဲ့ကြောက်ဖြစ်ရုပ်ချင်းတွေကိုမြင်တာကိုတမိမှတ်မိသလားတဲ့ဒါ skeleton of Stegosaurus ဒီဥစား Stegosaurus ဆိုတဲ့အကောင်ပေါ့နော်အခုတော့မျိုးတုံးသွားပါပြီမရှိတော့ဘူးဒီပုံတွေ့နေမှာနောက်တစ်ခုကစိတ်ဝင်စားရဲဆိုရင်နော်လူငယ်တွေနည်းနည်းစိတ်ဝင်စားမယ်ဆိုရင်အဲ့ဟိုးတုန်းကတော့ကဘာဦးကတော်ဘာတွေအကြောင်းသိချင်တယ်ဆိုရင်စကားအနေနဲ့ဆိုရင် Jurassic Park တို့ဘာလို့ကြည့်မယ်ဆိုရင်အမျိုးအစားတွေအစုံလုံးတွေ့နိုင်ပါတယ်နောက်တစ်ခုကဟိုကလေးများအတွက်တုတ္တရနာတိုက်ဆိုတဲ့စာအုပ်ရှိတယ်လေကဘာဦးတက်ရှိများဆိုတဲ့အထက်မှာကြည့်မယ်ဆိုရင်လည်းဒီအကြောင်းအရာတွေကိုအပြည့်စုံတွေ့နိုင်ပါတယ်Later came animals which are more like the animals we see today. Later ဆိုအဲ့နောက်မှာ later came animals ဆိုတိရစ္ဆာန်တွေဖြစ်လာတာပေါ့နော်တရဝါတွေဖြစ်လာတယ်ဘလို့ဥစားလဲဆို which are more like the animals we see today ဒီနေ့ကတို့မြင်တဲ့တိရစ္ဆာန်တွေနဲ့ပို့ပြီးတော့တူတဲ့တိရစ္ဆာန်တွေရောက်လာပါတယ်ဖြစ်လာပါတယ် These are called mammals because they suckle their young. These are called mammals အဲ့ဒါတွေကိုနှုတ်တိုက်တရဝါတွေလို့ခေါ်ပါတယ်ဘာလို့အဲ့လိုခေါ်ရလဲ because they suckle their young သူတို့ရဲ့သားသမီးငယ်လေးတွေကိုနှုတ်တိုက်ကြည့်လို့ဖြစ်ပါတယ် suckle means give milk ပေါ့နှုတ်ပြတာနှုတ်တိုက်ကြည့်တာ suckle လို့ပြောပါတယ် These also were at first much bigger than they are today. These also ဆိုတာဒါတွေလည်းပဲ were at first much bigger than they are today. အစတုန်းကတော့အခုခေတ်ထက်အများကြီးပိုကြီးပါတယ် The mammal which most resembles man is the monkey or rather the ape.The mammals are နှုတ်တိုက်တရဝါပါဘယ်လိုနှုတ်တိုက်တရဝါလဲဆိုတော့ which most resembles man လူတွေနဲ့အစင်တူဆုံးနှုတ်တိုက်တရဝါကတော့တဲ့ is the monkey မြောက်ပေါ့ or rather the ape ဒါမှမဟုတ်မြောက်ဝင်ပေါ့နော်လူဝင်လို့ပြောလို့လည်းရတယ်အဲ့ဒါဖြစ်ပါတယ်ဒါလူနဲ့အစင်တူဆုံးနှုတ်တိုက်တရဝါပေါ့ People think therefore that man is descended from the ape People think therefore ဒါကြောင့်မလို့လူတွေကထင်ကြပါတယ်ဘာလို့ထင်တယ်လဲဆိုတော့ that man is descended from the ape လူကမြောက်ဝင်ကနေပြီးတော့ဆင်းသက်တယ်လို့ထင်ကြပါတယ် ape ကနေဆင်းသက်တယ်လို့ထင်ကြပါတယ် This means that as each mammal gradually adapted himself to his surroundings and became better and better, so also man at first was only a better ape. This means ဆိုလိုပါတယ်ဘာလို့ဆိုလို့လဲဆိုရင် that as each animal gradually adapted himself to his surroundings ဒီတိရစ္ဆာန်တစ်ကောင်စီကပေါ့နော်တိရစ္ဆာန်တွေကပတ်ဝန်းကျင်နဲ့လိုင်ရောညီတွေဖြစ်အောင်သူ့ကိုယ်သူတဖြည်းဖြည်းပြောင်းလဲယူလာတဲ့အခါမှာတဖြည်းဖြည်းနဲ့လိုင်ရောညီတွေဖြစ်အောင်လုပ်လာတဲ့အခါမှာ and became better and better ပို့ပြီးတော့ကောင်းတဲ့ထက်ကောင်းလာတယ်အဲ့တော့ so also man at first was only a better ape ဒါကြောင့်မလို့အစတုန်းကလူသားဆိုတာကပို့ပြီးတော့ကောင်းတဲ့မြောက်ဝံတစ်ကောင်ပါပဲ Of course he went on improving or nature went on improving him and now man thinks no end of himself.Of course တကယ်တော့ he went on improving သူကဆက်ပြီးတော့တိုးတက်အောင်လုပ်တယ်အဲ့လိုမဟုတ်ရင်လည်း or nature went on improving him တဘာဝတရားသူ့ကိုတိုးတက်အောင်လုပ်ပြီးတဲ့အခါမှာ now အခုတော့ man thinks no end of himself လူသားသူကိုယ်သူအဆုံးအစမရှိထင်လာပြီ he imagines himself so utterly different from the animals imagine ဆိုတာစိတ်ကူးတာပေါ့အဲ့တော့ he imagined himself သူကိုယ်သူစိတ်ကူးတယ်ဘာဖြစ်လို့စိတ်ကူးလဲဆိုတော့ so utterly different from the animals တိရစ္ဆာန်တွေနဲ့လုံးဝကွာခြားသွားပြီလို့သူကသူစိတ်ကူးတယ် but it is good to remember that we are cousins of the ape and the monkey and even now many of us I'm afraid behave like the monkeys too but it is good to remember မှတ်မိတာကောင်းပါတယ်ဘာလို့မှတ်မိတာကောင်းလဲဆိုတော့ that we are
cousins of ape and the monkey တို့တွေကမြောက်ဝန်းတို့မြောက်တို့ဒါတွေရဲ့ဝင်းခွဲတွေပါပဲနော် and even now အခုထိအောင်မှာ many of us တို့တွေအများစုက I'm afraid ဆိုတာပြောရတော့အားနာတယ်နော်တို့တွေအများစုက behave like the monkeys too မြောက်တွေလိုပဲဒီနေ့ခေတ်ထိပြုမှုနေတော့မယ်ဒီစကားလေးရတယ်ဒါစိတ်ဝင်စားစရာကောင်းပါတယ်အဲ့တော့အခုပြောတဲ့ဥစ္စာက chapter 5 ပေါ့ the animals appear ဆိုတဲ့အကြောင်းဖြစ်ပါတယ်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးကိုလည်းဆက်ပြီးတော့ပြောပြပေးသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်